बताओ कारे गीता सा कागा मछला घाये नहीं खमिया दिनिया नहीं है ना घाये सोने जों ते मावी ती योशिन सा काओ चनो दितने पलो ये ने मा ओ पो मुई दलो चनो मुई लाया सो ती घाये नहीं मा चनो ए प्रिता वे बलाओ आपे मले सो चनो अकु इमतान यें खो नहीं वाले खमिया promotion လုပ်ဖို့အစီအစဉ်တွေတော့ရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ page မှာကြီးညာပေးပါမယ်အစီအစဉ်တွေရှိတဲ့အတွက်စနစ်တကျလေးကြီးညာပေးပါမယ်ခင်ဗျာဟုတ်အဲ့ဒါကိုကြီးညာပါမယ်ခင်ဗျာမပြောတတ်သေးဘူးခင်ဗျာအဲ့ဒါပြီးမှာပါပဲခင်ဗျာဟာကျွန်တော်မှလောလောဆယ်ဖားအစီအစဉ်မှမရှိသေးပါဘူးဒီဘတော့ကားရဲ့ဂီတကိုပဲကျွန်တော် concentrate လုပ်ထားတယ်ရုပ်ရှင်ရုံတင်ပြီးသွားရင်တော့ကျွန်တော်ဘတ်သေးရှိုးကိုဆက်ပြီးတော့ပြင်ဆင်ပါမယ်ဘတ်သေးရှိုးကိုလည်းဘယ်လိုလုပ်ရမလဲဆိုတာကိုအခုချိန်မှာကျွန်တော်တို့ဟိုဟာအဆုံးဖြတ်ချက်မချနိုင်သေးပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ friend ဆိုအဖွဲ့တစ်ဖွဲ့လုံးကဘတော့ကားရဲ့ဂီတမှာပဲအားလုံးအာရုံစုစိုက်ထားလို့ဖြစ်ပါတယ်မတ်လ9ရက်နေ့ပြီးသွားရင်ကျွန်တော်တို့ဘတ်သေးရှိုးအတွက်ကိုဆက်ပြီးတော့ပြင်ဆင်ပါမယ်အဲ့ဒါကိုလည်းကျွန်တော်အားလုံးဟိုပြန်ပြီးတော့ကြီးညာပေးပါမယ်ခင်ဗျာအာသူ့လောက်ကအကင်းပဲအကင်းလူတိုင်းလူတိုင်းချက်တက်တာပဲဟိုဆိုင်းဆိုင်းမှမဟုတ်ဘူးအက်ကဆိုင်းမှမဟုတ်ဘူးအားလုံးကတော့လူမှန်အချက်နဲ့မတင်နိုင်ဘူးဆိုတဲ့စကားရှိတယ်လူတိုင်းလူတိုင်းကတော့အမျိုးသားပဲဖြစ်ဖြစ်အမျိုးကြီးပဲဖြစ်အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အဖိုးကြီးပဲဖြစ်အဖွားကြီးပဲဖြစ်ဖြစ်အကုန်လုံးကတော့ဒါအကုန်လုံးကဒီဟိုချစ်ချင်းမြတ်တာဆိုတာလူတွေရဲ့ရင်ထဲမှာပါလာပြီးသားပဲကျွန်တော်ဒီဗတောက်ကရဲ့ဂီတရုပ်ရှင်ဇာတ်ဝင်တေးအယ်ဘမ်ထွက်လာမှာဖြစ်ပါတယ်ကျွန်တော်မပြီးသေးတဲ့အတွက်ပါအာတိတ်မကြခင်မှာထွက်လာမှာဖြစ်ပါတယ်